Aunilu. We are one, we are them all. Cherina ဟာသူမရဲ့ပါရမီပါတဲ့တရုတ်ဆောင်ချက်တွေနဲ့လူငယ်တရုတ်ဆောင်တဦးဖြစ်86လမ်းနေပါတယ်။အသက်24နှစ်အရွယ်ဟောင်ကောင်တရုတ်ဆောင်ဟာအာရှရုပ်ရှင်စုပေးပွဲအတွက်ကျောင်းသားကျောင်းသူတွေရဲ့တန်တမန်တဦးအနေနဲ့ပါဝင်ခဲ့ပါတယ်။သူမဟာတန်တမန်တဦးဖြစ်ဆွေးနွေးပွဲတွေတက်ရောက်ခဲ့သလိုရုပ်ရှင်နဲ့ပတ်သက်ပြီးအာရှတစ်ခွင်လုံးကကျောင်းသားကျောင်းသူတွေကိုပြောဆိုဆွေးနွေးမှုတွေပြုလုပ်ရတာဖြစ်ပါတယ်။နမဟာကျောင်းသားကျောင်းသူတွေကိုသူမတွေ့ကြုံခဲ့တဲ့တရုတ်ဟောင်ကောင်နဲ့ထိုင်ဝမ်ကရုပ်ရှင်ရိုက်ကူးရေးတည်ဆောက်မှုလုပ်ငန်းအတွေ့အကြုံတွေကိုမျှဝေပေးခဲ့ကြောင်းဆိုပါတယ်။ဒါ့ပေမဲ့လည်းကျောင်းသားလူငယ်တွေဟာတရုတ်ဆောင်ရတာထက်ပိုတဲ့ပြင်းပြတဲ့ရည်ရွယ်ချက်ဆန္ဒတွေရှိလာကြောင်းဆိုပါတယ်။其实我们都很接近，然后那团火烧的也很旺盛，都差不多。只不过我比他们多了几年的工作经验，然后我就。多瑞个，这么古，只有那年台湾呢，香港有些人古木里家个，加拿木里个，没面给加吧嘞。就个人用高里不露一样，没来苏拉个，没面加吧嘞。然后我就跟。这么年呢，找到几个安安的米吧嘞。把账来苏拉，这么还丢上丢七六八呗。但哈一样，我高木呢，没空来批批。这么古人呢，古人人用高里一大钱你知道吧？特别没苦地罗，没啥的难解的话不。点就是一定有想法的时候一定要把它写下来，但是我自己没有这么做，但是我应该这么做的，所以就被他们影响到。南哈，2012年格雷个沙点丢上去了 ，PB。2013年阿卡尤逊 The Way We Dance 嘛，都买丢上木个七九公表看个阿拉 PB 嘞。二零一七格雷个沙路，都买哈丢皮马吉个张数木名声看阿嘞，六眼面的米都皮拉开了吧。我那个时候是十几岁，但是我有看到别人怎么对待一些，可能他还不是明星，只是一些模特，他们怎么对待他们，然后我就觉得很，其实是受不了的。但是如果苗边个哥哥对你家的路看啥吧嘞？这么你呢？只有那年也许只怕苏北官嘛，只有上他的，难道怕我只有一段自家的事情嘛？有些看他吧嘞？自家的苏西那个都是阿龙只有旅游的吧？阿小芬的苏北官嘛罗，这家那年个只有少女呢，身边也拉皮皮。这家那年帮助个只有少女呢一段，自家的西嘛包文坤也的一段，起码也六三五个，起码比人六看啥也吧的。你用你的实力也可以，所以女生们真的没必要这么做。有些那边的个六年只有上这五年呢。နမ်ကလက်ရှိဟောလိဝုဒ်မှာဖြစ်ပေါ်နေတဲ့လိမ်ပိုင်းဆိုင်ရာစောကားမှုဖြစ်ရပ်တွေလိုလားတူဖြစ်ရပ်မျိုးနဲ့နီနီဆက်ဆက်ကြုံတွေ့ခဲ့ဘူးကြောင့်နဲ့ကံကောင်းထောက်မစွာနဲ့ဒီလုပ်ငန်းတွေကလိမ်ပိုင်းဆိုင်ရာတားခေါင်အဖြစ်မရောက်ခဲ့ဘူးလို့ဆိုပါတယ်။ဒါပေမဲ့သူ့အနေနဲ့တခြားအမျိုးသမီးငယ်တွေဟာတားခေါင်ဘဝရောက်ခဲ့ရတယ်ဆိုတာကိုတွေ့မျက်မြင်အဖြစ်တွေ့ခဲ့ရဘူးတယ်လို့ဆိုပါတယ်။နမ်ဟာကျောင်းသားကျောင်းသူတွေရဲ့ရုပ်ရှင်အနုပညာဆိုင်ရာတန်တမန်တဦးအဖြစ်မက်ရှလာ18ရက်နေ့မှာကျင်းပမယ်ဆနေကြိမ်မြောက်အာရှရုပ်ရှင်စုပေးပွဲကိုတက်ရောက်ဖို့ရှိနေပါတယ်